ကဲအားလုံးမင်္ဂလာပါကျွန်တော်တို့ Adobe Indesign ထဲမှာ SARCS logo design လေးကိုဆွဲကြည့်အောင်ပေါ့နော်အရင်ဆုံးဒီနေရာလေးမှာ ellipse tool ဆိုတာရှိပါတယ် ellipse tool keyboard ပေါ်ဆိုရင်တော့ L ကိုနှိပ်လိုက်ပါ ellipse tool ဒီနေရာမှာ click တစ်ချက်ချလိုက်ပေါ့နော်ကျွန်တော်အနေနဲ့ 50mm အစားကို 40mm အစားကို 50mm ယူပါမယ် 50mm တက်ကြီးကိုနှိပ်ပါမယ် okay နှိပ်ပါမယ်ဒါဆိုရင်စဝိုင်းလေးတစ်ဝိုင်းရတော့ရေအဲ့စဝိုင်းလေးကိုပဲကျွန်တော်တို့ကဒီဘက်ရွှေ့ထားပေးမယ်ဒီဘက်ရွှေ့ထားပေးမယ်နော်ဒီဘက်ကိုကြက်ထားပေးမယ်ပြီးရင်အဲ့ကောင်ကိုပဲ order နဲ့နေပြီးတော့ဖြည့်ပြီးတော့ဆွဲလိုက်ပါ shift ကိုထည့်နေလိုက်ပါနော်ဒါဆိုရင်တင်ငိန်လေးကြာသွားတယ်နော်အဲ့လိုမျိုးတွေလုပ်လို့ရတယ်ကဲဒါကိုကျွန်တော်ကမလုပ်ပြခင်ဒီကောင်လေးတွေကိုလေယာခွဲပြပါမယ်လေယာခွဲပြမယ်ဒါဆိုရင်ဒီနေရာမှာလေယာလေးတစ်ခုရှိတယ်ဒါလည်းလေယာလေးတစ်ခုရှိတယ်နှစ်ခုကဲဒါဆိုရင်ဒီအဖြူစဝိုင်းလေးကလေယာတစ်ခုနော်ဒီစာလေယာတစ်ခုလေယာဘယ်နှခုရှိလဲဆိုတော့ဒီမှာလေးတစ်ခုနော်ဒီမှာလေးတစ်ခုဒီမှာလေးတစ်ခုလေယာဘယ်နှခုလဲ1 2 3 4 5 6လေယာ6ခုနဲ့နေပြီးတော့ပေါင်းဆက်ထားတယ်ကဲဒီကောင်လေးတွေကိုအကုန်လုံးကိုထပ်ပေါင်းရင်လည်းဆိုရင်တော့ဒီကနေပြီးတော့ဖြည့်ဆွဲလိုက်ပါနော်ဒီဒီကိုဖြည့်ဆွဲလိုက်ပါဒီစီတော့အကုန်လုံး select ဝင်တော့ရဆိုရင်တော့သူဒီနေရာမှာကလစ်တစ်ချက်ချဒါကဘာအကြောင်းရင်းလဲဆိုတော့ဒီနေရာလေးကိုလာပြီးတော့ canvas ဆိုတဲ့အဓိပ္ပာယ်ပေါ့နော်ပြီးရင်တော့ဒီနေရာလေးမှာဒီ selection tool လေးမှာပဲเนาะ selection tool လေးမှာပဲဒီဘက် down လေးမှာ align horizontal center collision နိုင်ပါမယ်ပြီးတော့ဒီနေရာမှာ align vertical centers collision နိုင်ပါမယ်ဒါဆိုရင်အခုဒီလိုမျိုး align center လောက်တဲ့ဟာရတော့ပြီပေါ့နော်ကဲကျွန်တော်တို့အသစ်ဆွဲမှန် design ဆွဲတဲ့အခါမှာဒီစာရွက်ထဲမှာဆွဲနေရသလိုအပြင်မှာဆွဲနေရတယ်ပြီးမှအပြင်ပေါင်းပါနော်ဒီကောင်လေးကို ellipse tool လေးကိုယူပါတယ်ယူပြီးတော့ click တစ်ချက်ချမယ် 50mm ဆိုပြီးတော့ရိုက်ထည့်ပါမယ်ပြီးရင် okay နေပါမယ်ဒါဆိုရင်စဝိုင်းလေးတစ်ဝိုင်းရတော့ selection 2ကိုယူပါမယ်သူ့ကိုနည်းနည်းထပ်ကြည့်ပါမယ်ဒီကောင်ပြီးရင်တော့ order လေးနဲ့ဒီဘက်ကိုနောက်ထပ် layer တစ်ခုထပ်ယူပါမယ်စဝိုင်းလေးတစ်လုံးထပ်ယူပါမယ်သူ့တော့ shift နဲ့ order နဲ့နှိပ်ပြီးတော့သိပေးလိုက်ပါမယ်ပြီးရင်တော့နောက်ထပ်စဝိုင်းလေးတစ်ခုထပ်ယူပါမယ်သူ့တော့အသေးဆုံးလုပ်လိုက်ပါမယ်ကျွန်တော်တို့ဒီဘက် set one ကို select ပေးထားပြီးတော့ဒီမှာ eyedropper 2ဆိုတာရှိပါတယ် eyedropper 2လေးကို click တစ်ချက်ယူပါမယ်ဒီကောင်ဒီဘက်က color ကိုဒီဘက်တွေကိုအစားထိုးလိုက်တယ်ဆိုတော့အဓိပ္ပာယ်ကိုဆိုလို့ရင်းဖြစ်ပါတယ်ကဲဒီနေရာလေးမှာကျွန်တော်တို့ eyedropper 2လေးပြင်ယူတယ်နော် eyedropper 2လေးကိုယူပြီးတော့ကိုဒီနေရာမှာတခြားအဖြူရောင်ထည့်ချင်တယ်ဆိုရင်တော့အဖြူရောင်လေးယူလိုက်ပါနော်ကအနီရောင်လေးထည့်ချင်တယ်ဆိုရင်အနီရောင်လေးကိုeyedropper tool လေးကိုတစ်ချက်ယူတယ်အနီရောင် tool လေးကိုတစ်ချက်နှင်လာတယ်နော် eyedropper tool လေးကိုယူတယ်တကယ်လို့ selection tool လေးမှာဒီကောင်လေးမှာအဖြူအနီရောင်ထည့်ချင်တယ်ဆိုရင် eyedropper tool နဲ့ဒီကောင်လေးထည့်လိုက်လို့ရှိရင်ရသွားပြီပေါ့နော်ကဲ selection tool ကိုပြန်ယူပါတယ်ဒီကောင်လေးကိုကျွန်တော်တို့ကအဖြူရောင် color ထည့်ပါမယ် eyedropper tool လေးယူပါတယ်ဒီနေရာမှာအဖြူရောင်ထည့်လိုက်တယ်လက်စင်အဖြူရောင်လေးဝင်တော့ပြီပေါ့နော်ကဲဒီသုံးခုကိုကျွန်တော်တို့ကထည့်ပေါင်းစည်းရှင်တယ်ဆိုရင်တော့ဒီလိုမျိုး select ပေးပါတယ်ပြီးတော့ဒီနေရာလေးကိုလာခဲ့ပါမယ် horizontal align center vertical align center လောက်ပါတယ်လောက်တော့ဒီနေရာလေးမှာကျွန်တော်ကွာခြားမှုရှိတာအဖြူစဝိုင်းလေးအနေနဲ့သေးနေတာပေါ့နော်အဖြူစဝိုင်းလေးကိုကျွန်တော်တို့ shift ရဲ့ order ရဲ့နဲ့နှိပ်ပြီးတော့အနေနဲ့လောက်အကြီးရှင်းလိုက်ပါတယ်ရပါပြီပြီးရင်တော့ကလေးတစ်ချက်ချလိုက်ပေါ့နော်အပြင်မှာနော်သူ့ကိုကျွန်တော်တို့နောက်ထပ်တစ်ခုလုံးမှာဒီလိုမျိုးအပေါင်းလက္ခဏာလေးပေါ့နော်အပေါင်းလက္ခဏာလုံးမဲ့အခါမှာ rectangular tool လေးကိုယူပါတယ် rectangular tool လေးကိုယူပြီးတော့ကျွန်တော်တို့ကဒီအနေထားကိုဖန်တီးပေးလိုက်တယ်ပြီးရင်တော့သူက eyedropper tool လေးယူပါတယ်အနီရောင်လေးထည့်လိုက်တယ်ကဲဒီကောင်လေးကိုကျွန်တော်တို့က edit control order shift D control order shift D လုပ်ပါတယ်ဒါဆိုရင် duplicate layer တစ်ခုရောက်တော့တာပေါ့နော်ကဲသူ့ကိုတော့ right click ထောက်တယ် right click ထောက်ပြီးတော့ transform 90 degree 60 လောက်ပါတယ်ပြီးရင်ဒီကောင်အကုန်လုံးကိုကျွန်တော်တို့ layer ထပ်ပေါင်းပါမယ် layer ပေါင်းဖို့အတွက်ဒီနေရာလေးမှာလာခဲ့ပါမယ်align horizontal centers align
vertical center ဆိုပြီးတော့လောက်လိုက်ပါတယ်ဒါဆိုရင်ဒီလိုမျိုး SARCS ချက်ချင်းဒီဟိုlogo လေးတစ်ခုရတော့မှာဖြစ်ပါတယ်စာရေးပါမယ်စာရေးမဲ့အခါမှာစာရေးတဲ့အခါမှာဒီအလေအတန်းလေးမှာပေါ့နော်ဇက်ဝိုင်းလေးမှာရေးမယ်စာရေးမယ်ဆိုတော့ပုံမှန်အပြင်ဆိုတာ T ပါ type 2ကိုယူပါတယ်ဒီကောင်ကအဝိုင်းပေါ်မှာစာရေးမယ်ပတ်လမ်းကြောင်းပေါ်မှာစာရေးမယ်ဆိုတဲ့အခါကြတော့ shift T နှိပ်တာနဲ့ T ကိုနှိပ်တာနဲ့မတူပါဘူး T နှိပ်လို့ရှိရင် type 2ဆိုတာပုံမှန်အနေထားပြန် T လို့ဒီလိုမျိုးပေါ်ပါတယ် shift T ဆိုရင်တော့ဒီလိုမျိုးပတ်လမ်းကြောင်းပေါ်မှာစာရေးတဲ့ပုံစံမျိုးပေါ်ပေးပါတယ်ပြီးရင်တော့ဒီကောင်လေးမှာကလေးတစ်ချက်ချပါမယ်ဒါပဲကလေးချလိုက်ပါတော့ဒါပဲကလေးချပြီးရင်ကျွန်တော်တို့တွေပြော The South African Red Cross Society ဆိုပြီးတော့ရိုက်ခဲ့ပါမယ် The Crossသူတော့ဖုန်းဆိုင်ကို20နှစ်လောက်ထားပါမယ်the society SOCIA the South SOUT the South AFRICN African the South African Red CROS Red Cross Record SOCIATY Society SOCIATY Society Control A နောက်ပြီးရင်တော့သူ့ကို18လို့18အနေထား15ထားလိုက်ပါနော်ပြီးမှပဲကိုပြင်လို့ရှိရင်တော့လုပ်လို့ရပါတယ်16လောက်ထားလိုက်ပါမယ်16ပြီးရင်တော့ selection 2ကိုယူပါတယ် selection 2ကိုယူပြီးရင်ကျွန်တော်တို့ကThe South African Red Cross Societyတို့ဒီနေရာမှာ guideline လေးရှိပါတယ် guideline လေးနဲ့ဒီလိုမျိုးကျွန်တော်ရှင်းကြည့်လို့ရတာပေါ့နော်ဒီကလို့ဒီနေရာမှာ ruler button နဲ့မပေါ်ဘူးဆိုရင်တော့ control R ကိုနှိပ်လိုက်ပေါ့နော်ဒီမျိုး ruler button မပေါ်လို့ရှိရင် control R ကိုနှိပ်လိုက်ပါOkay the South African Red Cross Society เนาะဒီလိုမျိုးပေါ်လာပါတယ်ကဲဒါဆိုရင်ကျွန်တော်တို့အောက်မှာ SARCS ဆိုရဲစာတန်းလေးတစ်ခုရေးပါမယ်သူ့ကိုတော့ order ရယ်နှိပ်ပြီးတော့ဆွဲလိုက်ပါတယ်ဆွဲလိုက်ပြီးမှကျွန်တော်တို့စာရိုက်ပါမယ်ဒါပဲကလေးနှိပ်ပါတယ် control A လုပ်ပါတယ် control A လုပ်ပြီးတော့မှာ SARCS ဆိုပြီးတော့ control A သူ့ကိုတော့ select ပေးရမှာဖြစ်ပါတယ် or select ပေး type ကိုတော့ type ကနေပြီးတော့ type on နဲ့ path ကနေပြီးတော့ option မှာ type on နဲ့ path option လေးပေါ်လာလို့ရှိရင် flip ကိုနှိပ်လိုက်ပါ flip ကိုနှိပ်လိုက်မယ်ပြီးရင်တော့ okay နော်ပြီးရင်ကျွန်တော်တို့နောက်တစ်ဆင့်ဒီနေထားသို့မဟုတ်ဒီဘက်အနေထားသို့မဟုတ်ဒီဘက်အနေထားကဲရပြီဒါဆိုရင်ဒီကောင်လေးတွေအကုန်လုံးပေါင်းဆက်တော့မှာဖြစ်ပါတယ်ပေါင်းဆက်ပေးရမှာဖြစ်ပါတယ်ဒီကောင်အကုန်လုံးကို select ပေးရမှာဖြစ်ပါတယ် select ပေးပြီးရင်တော့ကျွန်တော်တို့ဒီ 7 အကြီးဆုံးကို selection မှတ်ပါတယ်ပြီးတော့ align horizontal centers align vertical centers ဒါဆိုရင်တော့ the South African Red Cross Society South logo ကတော့
people အတွက် 90% လောက်ရှိနေပြီပေါ့နော်ကဲဒါဆိုရင်ဒီစာသားလေးတွေကိုကျွန်တော်တို့အဖြူရောင်ထည့်ခြင်းနဲ့အဖြူရောင်ထည့်ဖို့အတွက် type on နဲ့ path 2ကိုယူပါတယ် control A လုပ်ပါတယ်ပြီးရင်တော့ကျွန်တော်တို့ stroke ရှိပါတယ် stroke မှာ stroke တို့နော်အဲ့နေရာမှာကျွန်တော်တို့ကအခုလောက်ထားတဲ့ကောင်လေးကို paper ဆိုပြီးတော့ယူလိုက်တယ်ဒါဆိုရင်အဖြူရောင်စာသုံးလေးရတော့ပေါ့နော်ကဲဒီကောင်လေးကို control A oscillate လုပ်ပါမယ်ပြီးရင်တော့နောက်ထပ်ဒီနေရာလေးမှာ type 4နဲ့ bed 2ထည့်မှာပဲဒီမှာ character formatting control ကိုရွေးမယ်ဒီလိုမျိုးမဟုတ်ဘူးနော်ဒီလိုမျိုးဖြစ်နေလို့ရှိရင်ရတယ်နော်ဒီ character formatting control ကိုရွေးပြီးတော့ကျွန်တော်တို့ဒီနေရာလေးထဲမှာဒီကောင်လေးကို baseline shift ဆိုတော့ baseline shift ဆိုတဲ့ကောင်လေးကိုနှိပ်ပြလိုက်နော် point minus 11နော် minus 11 ထားလိုက်ပါမယ်ကဲနောက်ထပ်တစ်ခုကကျွန်တော်တို့ရဲ့ type on နဲ့ pad 2ကိုယူပါမယ်သူကအကုန်လုံးကို select ပေးလိုက်ပါနော် select ပေးရင်လည်းရပါတယ်select ပေးပါတယ် select ပေးပြီးတော့ paper ကိုရွေးပါတယ်ဒါဆိုရင်သူကလည်းအဖြူဖြစ်တော့ပါတယ်ဒါဆိုရင် The South African Red Cross Society ကြက်ရှင်ကြီးအသင်း logo လေးဟာရတော့ဖြစ်ပါတယ်ဒါဆိုရင်ဒီကောင်လေးကို print ထုတ်တဲ့အခါမှာကြတော့ဒီအထက်ကိုယူပြီးတော့ထုတ်ရမှာဖြစ်ပါတယ်စာရွက်အထက်ကိုယူပြီးတော့ထုတ်ပါနော်ဒီနေရာမှာအောက်မှာစာရေးခြင်းနဲ့ဆိုရင်တော့ဒီကောင်လေးကိုsorry type 2လေးကိုယူပါတယ် type 2လေးကိုယူပြီးတော့ကျွန်တော်တို့ဒီအနေထားမှာစာရိုက်ပါမယ်always needed always there ALWA1 always needed comma always needed always there always needed always there ပြီးရင်တော့ကျွန်တော်တို့ဒီနေရာလေးမှာ point လေးကိုတင်လိုက်ပါတယ် okay ကဲဒါဆိုရင်ကျွန်တော်တို့ logo ဒီကြက်ရှင်ဒီ SARCS ကြက်ရှင်ဒီ logo လေးဟာပြီးသွားပြီဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်အဆင်ပြေလိမ့်မယ်လို့လည်းမျှော်လင့်ပါတယ်